အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်ဝိထုကလေးကတော့ဆရာနုရေးသားထားတဲ့အမေသားဆိုတဲ့ဝိထုတို့ကလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ဂျွာဦးเจ้าကအုံမောင်းခောက်တန်းနဲ့အတူနေ့စဉ်နံနက်၄နာရီခန့်တွင်ကျွန်တော်အိယာကထား၍စာကျက်မြင်အမေကိုကူညီ၍အိမ်မှုကိစ္စများကိုလည်းဆောင်ရွက်ပေးရမည်ဖြစ်ပါသည်ယနေ့လဲเจ้าပေးရမို့အကူဦးနဲ့အတူကျွန်တော်တို့သားမိတုံးရောက်အိမ်နောက်ဖက်ရှိချောင်းငယ်မှာလက်လော်လေးကလေးဖြင့်ခရီးထွက်ခဲ့ကြသည်အချိန်မှာစောလွန်သည့်သဖြင့်ရွာဦးဆရာတော်ကြောင့်မှအုံမောင်းခောက်တန်းမင်းမကြားရသေးပါလာမိုက်တော်ညတညဖြစ်ပေမဲ့ကောင်းငင်မြင်ကျဲကြီးတွင်ကျဲကြီးလာခင်း၍လာမင်းကိုအလင်းပြိုင်နေကြဟန်ဒူပါသည်မြစ်ပြင်ဖွေးဖွေးငွေရောင်ပြေးနေသည်ကိုလည်းအထင်းသားမြင်နေရပါသည်အကိုဦးကလှေပဲ့ကိုဖြောင်းဖြောင်းမှန်မှန်ကင်ထားနိုင်သလိုလှေဦးကနေအားရှိသမျှကျွန်တော်ကလည်းလှော်တက်ဖြင့်ခတ်သွက်သွက်လှော်ခတ်ပေးနေသည့်အတွက်လေကလေးမှာကျဲရောင်အောက်တွင်တရေရေပြေးလျက်ရှိသည်အမေကမူလှေလဲရှိရေပဲ့ကန့်တွင်ထိုင်ရင်းတစ်ဖြတ်ဖြတ်နှင့်ရေပဲ့ပေးနေပါသည်လှော်တက်မှာဖြားထွက်လာသည့်ရေဆက်မုံကလေးများနှင့်အမေရေပဲ့ခွန်းမှဆင်ထွက်လာကြသောရေဆက်ရေပေါက်တို့မှကျဲရောင်အောက်တွင်တလဲလဲတောက်ပါနေသဖြင့်ကြီး၍ပင်ကောင်းလာသေးသည်မြေကန်းတစ်လျှောက်အလေးချပေါက်နေသည့်ငုပင်များမှငူပွင့်နှင့်ငူသီးမြတ်များရနံ့ကလည်းတင်းတင်းမြတ်မြတ်ရှိလာသည်ကျွန်တော်တို့လေကလေးတခါတရံကန့်ဆန့်နှင့်ဤသွားချိန်တွင်တိပင်နှင့်ခြုံရွယ်များပေါ်မှညဤခိုးနားနေကြသည်ဗျိုင်းငဲ့နှင့်ဂျိုးငဲ့တို့ရုတ်တရက်ထပြန်သွားကြသည်ဖြင့်အထိတ်သက်လန့်ဖြစ်ကြရပါသည်ပိုဆောင်ကျူးများကလည်းမိငယ်ငယ်များသဖွယ်မောင်မိုက်သောညကိုအလှဆင်နေကြသည်မှာကြည်နူးစရာကောင်းလာပါသည်သားကြီးရေကန့်ဖက်တိတ်မကန့်နဲ့ကွခြုံတွေပေါ်မှာမွေကင်းတွေရှိနေတတ်တယ်။လေပဲ့ကန်အကူဦးကိုတရီပေးရင်အမေသည်သူ့ကြိုက်သည့်ပြောင်းဖူးဘက်ဆေးလေးကြီးကိုအာပါတရာဖွာဆိုင်နေပါသည်။သားငယ်နှင့်သားကြီးတို့ကိုလေဦးနှင့်ပဲ့မှထားရင်မိသားစုစားဝတ်နေရေးအတွက်ကစမ်းဖက်ခုတ်ရန်ကျွန်တော်တို့သားမိခရီးထွက်ခဲ့ခြင်းဖြစ်ပါသည်။တကယ်တော့စဘာတင်း20ခန့်ပါသည့်အရွယ်ဤလေငယ်ကိုနေရွယ်ပြီး၍အမေငှားယူခဲ့ခြင်းဖြစ်ပါသည်။ဤခရီးစဉ်အတွက်အမေသည်အိယာဆောဆောထား၍ချက်ပြုတ်ပြင်ဆင်လာခဲ့ရသဖြင့်အမေတော်တော်ပင်ပန်းနွမ်းနေနေမိကတော့သေချာပါသည်မိုးလင်းဖို့လေလူသည်တဲ့အမေရဲ့ခဏလောက်မှေ့လိုက်ပါလားဘယ်ဖြစ်မလဲသားရဲ့လေကတိတ်ပြီးရေယိုးနေတယ်ကွဒါကြောင့်အမပြတ်ရေပက်ပေးနေရတာဟုတ်ပါတယ်ကျွန်တော်တို့လေကလေးမှာအိုမင်းယိုရင်းနေပြီဖြစ်၍ရွှင်နဲ့ဖားထိထားသောစက်ကြောင်းများမှရေများအမဲယိုစိတ်နေသည့်အတွက်ခရီးတစ်လျှောက်လုံးအမေမအားရမနာရတဖြတ်ဖြတ်နဲ့ရေပယ်ရင်အမေလိုက်ပါလာရခြင်းဖြစ်ပါသည်တကယ်တော့ကျွန်တော်တို့အမေသည်ခေသူမဟုတ်ပါအမေရုပ်သွေးမြင်ကာမြဖြင့်အမေသည်ရုပ်ရည်ချောမောပြီးကျက်တည်ရှိသူဂျိုးသားသူမိခင်ကောင်းတယောက်ဖြစ်အလွယ်တကူခံမှန်းနိုင်ပါသည်အဖေကမူကျမ်းမာရေးမကောင်းလာသဖြင့်ကျွန်တော်တို့မိသားစုတာဝန်ကိုမဲမဲရရမယူနိုင်ခဲ့သည်မှာကြားခဲ့ပါပြီတို့ပေမဲ့အမေသည်စိတ်ဓာတ်မလျှော့အာမပြောခဲ့ပါ။သားသမီးများကိုပင်ပင်မမှန်းရှာဖွေကကြွေမွေဆောင်းလျှောက်နေရ၍သာအိုမင်းသည့်ရုပ်တွင်ဆင်နေခြင်းဖြစ်ပါသည်။သားသမီးများကိုလူပုံလဲတွင်မျက်နာမငယ်ရလျောင်ယုံကန်ရင်ကျွန်တော်တို့ညီကိုနှစ်ယောက်ကိုကြောင်းထားကပညာမွေပေးခဲ့ပါသည်။လူမှန်သီးစာရွယ်ကပင်အမေမြတ်တာစေတနာတွေကိုကျွန်တော်နားလည်ခဲ့ပါသည်။ဒါကြောင့်အမေမျက်နာညှိုးမာကိုအမြဲစိုးရိမ်ခဲ့ပါသည်။အမေမြတ်တာအမေတတ်စေခြင်းသည့်ပညာဖြင့်မိဘကျေးဇူးပြန်လည်ဆက်နိုင်မည်တနည်းကိုသာကျွန်တော်မျှော်လင့်တောင်းတနေခဲ့ပါသည်ကျွန်တော်တို့သားမိအတွေ့အကြုံစီဖြင့်ခရီးဆက်ခဲ့ကြရင်မိုးဆင်ဆင်လင်းခဲ့ပေပြီသားကြီးရေဟိုမှာကြီးစန်းကစမ်းရွက်ကြီးတွေကောင်းလိုက်တာကွယ်ကန်းကိုလှေကပ်လိုက်သားတို့ခူးကြရအောင်ကျွန်တော်ကကန်းဘက်သို့လှေရက်နေစဉ်အကိုဦးကအလိုက်တင်လှေဘက်မှပြင်ပေးနေသည်ဖြင့်ကန်းစားသူအလိုက်တင်ဆိုင်ကလေကျိုးကိုခြီထားလိုက်သည်ကစမ်းဖက်မှာစူးများဖြစ်၍ခေါရသည်မှာမလွယ်လာပါစူးစူးရာချစ်ရများဖြင့်လက်တွင်ပွင့်ပဲ့ကသွေးများဆို့ထွက်နေပါသည်ခူးဆွပြီးသားရွက်များကိုလေထဲတွင်အမေကအလိုက်တင်စီးပေးခြင်းဖြင့်ကျွန်တော်တို့ပျော်နေကြပါသည်ဘယ်သူတွေလဲဟဲ့ဒီမှာကစမ်းရွက်မခေါရဘူးဆိုတာမသိဘူးလားနေဦးငါလာပြီနင်တို့တော့သေဖို့တာပြင်ကျဲလောင်ဆူးရှသောစူပူချိန်ပေါင်းတန်နဲ့အတူခရောင်းကြိုက်ကြကြမျက်ခုတ်တာတဝင်းဝင်းနဲ့ကရင်မျိုးသားလူထွားကြီးတယောက်ကန်းဆက်တွင်ဘွားခနဲပေါ်ပေါက်လာသည်ပြီးတော့သူ့လက်ကဓားကြီးကိုဆ၍ဆ၍
တလန်းချင်းလန်းကကျွန်တော်တို့လေရှိရာကန်းစားတို့ချင်းကရွေလာနေချေပြီဖယားဖယားအခက်တော်ကြုံရပြီကျွန်တော်တို့သားမိသုံးဦးကြံရမင်းကဒုက္ခလာလာကြီးတွေ့ကြရပြီတော်မီကြောင်းရင်စိုးရင်စိမ်များကအရေးစွန်ကကျွန်တော်တောင်းပန်လိုက်မိပါသည်ကျွန်တော်တို့ចောင်းသားလေးတွေပါဥယျအလေးကြပေါင်နေတဲ့အပင်တွေမှတ်လို့ခုတ်မိပါတယ်ခုတ်ပြီးသားတွေပြန်ပေးပြရစီကျွန်တော်တို့ကိုတနာသဖြင့်ခွန့်လွတ်ပါဦးရဲ့ခွန့်လွတ်ပါဦးရဲ့ခွန့်လွတ်ပါအမေကလည်းတောင်းပန်သည်ကျွန်တော်တို့ညီကိုနှစ်ယောက်ကလည်းတစားစားတောင်းပန်ခဲ့ပါသည်တရွေ့ရွေ့ဆင်းလာတော့သူ့ခြေလမ်းများကိုကြည့်ရင်အနည်းဆုံးနေရာသူကျွန်တော်မှကြောချမ်းလာသည်ခဏကြာလေဦးနဲ့လက်တကန်းအကွာတွင်ရပ်၍ကျွန်တော်တို့ကိုစူးစူးဆိုက်ဆိုက်အကဲခတ်နေပြန်ပါသည်အေးเจ้าသားတွေဆိုတော့ခွန့်လို့ရမှာပေါ့ကွာကဲခုတ်ပြီးသားတွေကိုလည်းပြန်ပေးမနေနဲ့တော့နောက်ကဒီညမှာလာမခုတ်ကြနဲ့ကြာလာဟုတ်ကဲ့ပါခမဟုတ်ကဲ့ပါဦးကြီးရဲ့ကျွန်တော်တို့နောက်ကဘယ်တော့မှမခုတ်တော့ပါဘူးဦးကိုလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့သွားတော့မယ်နော်ဦးကျွန်တော်ကတောင်းပန်ဒီကိုခေါင်းငိတ်၍တဘောသူခွန့်လွှတ်ခဲ့ပြီးဖြစ်သဖြင့်ကန်းစားမှအမြန်ဆုံးခွာခဲ့ကြသည်ရေလေတို့လင်ငယ်ရောက်သည့်တိုင်အောင်ကြောက်စိတ်တွေကမပြေနိုင်ခဲ့ဒီနောက်တော့အတွင်းနယ်ချဲ့ရင်တင်ကန်းစာတစ်ခုရခဲ့ပါသည်။ဩအပြည့်ရှိသည့်တိုင်ចောင်းသားဆိုရင်ချစ်ကြစမြဲ၊ကူညီတတ်ကြစမြဲ၊ခွန့်လွှတ်တတ်ကြစမြဲ။ကျွန်တော်တို့မိသားစုစားဝတ်နေရေးအတွက်ရုန်းကန်ရင်အခုလိုအမေမျက်နာငယ်ခဲ့ရသည်။အမေမျက်နာမကောင်းသည်ကိုကြည့်ရင်ကျွန်တော်ဝမ်းနည်းလာပါသည်။ဒီနောက်အတွေးကိုစီဖြင့်ခရီးဆက်ခဲ့ကြသည်။အမေနှင့်အကိုဦးတို့ကိုပြန်၍လှည့်ကြည့်ရင်တားဆီး၍မင်းဟာတော့ကျွန်တော်မျက်ရည်များကိုမြေရည်နှင်းစေးကြောလိုက်ရပါသည်ရှင်နာမှာလဲကဆန်းတော်တွေရှိအောင်မှာပေါ့သားရဲ့အာမငယ်ပါနဲ့အမေကအာတင်း၍ပြောရှာပါသည်အမေပြောသည့်အတိုင်းလဲမှန်ပါသည်ကဆန်းရွက်များခူးပြီးချိန်တွင်နေမွန်းလဲခဲ့ပါပြီမြေရည်တက်ချိန်ဖြစ်၍မြေကမ်းဘေးရှိငုပင်တွင်လှေကျိုးကိုချီရင်နန်းနဲ့စာစားရန်ပြင်ခဲ့ကြပါသည်တာမီ၃ယောက်စာအမေထည့်လာသောထမင်းကြိုင်လေးကိုအမေဖွင့်လိုက်ချိန်တွင်ထမင်းအလဲတွင်ထည့်ထားသည့်လက်ဖက်ရည်ပကံလုံးထဲမှာငပီဆလောင်းခင်နဲ့ငရုတ်သီးတောင်ကျွတ်ဆတ်ဆတ်တို့ကိုလှမ်း၍မြင်လိုက်ရသည့်ခါတွင်မှထမင်းကပို၍စားလာသည်ဟုထင်မှတ်လိုက်မိပါသည်ကဆန်းရွက်စုကြောင့်သွေးချင်းချင်းရဲနေသောလက်ကိုမြေရည်နှင့်စေးကြောတန့်ဆင်လိုက်ရပေမဲ့လက်ချောင်းကလေးများကကွေးဆန့်၍အဆင်မပြေထမင်းလုပ်ကိုဆုပ်ယူသည့်ခါတိုင်းနာကျင်သည့်ဝေဒနာကိုခံစားရပါသည်ဒီလိုဖြင့်ကြောင်းပြန်တဲ့သည့်တရနှစ်ရဲ့အတွင်းလက်ချောင်းကလေးများကွေးဆန်တိုင်းနာကျင်သည့်ဝေဒနာဖြင့်စာရေးသည့်ခါတွင်အခက်ကြုံရပေလေဦးမည်အကိုဦးခုချပေးသောငူသည်မဲ့ချင်းဖြုံဖြုံကလေးနှင့်ငပီထောင်းဆက်ဆက်မင်းချက်စွာစားခဲ့ရသောထိုနှင့်နန်းနဲ့စာကိုတသက်တွင်မေ့နိုင်မည်မဟုတ်ပါစားတော့ပြီးထမင်းညာများကိုရေတက်တော်များအတွက်အမေကအလူပေးခဲ့ပါသည်မကြမီအပြန်ခီးစားရပေတော့မည်ညနေစည်းစာချိန်ကျွန်တော်တို့လှေကလေးရွာနီးသို့ချင်းကပ်လာတော့ခါငွေပြန်းဖြူတအုပ်တို့အိတ်တန်းစီတို့အစီပြန်သွားချသည်ကိုမြင်လိုက်ရပါသည်အိမ်ပြန်ရောက်ကြတော့လေကျွန်တော်တို့အိတ်ခွင်ရကြမည်မဟုတ်သည်ကိုသိလိုက်ရပါသည်ထိုနေ့ညကအမေကိုကူညီရင်းကြောင်းစာကြည့်ရင်းတကောင်ချိန်တွင်ကျွန်တော်တို့အိတ်ရာဝင်ခဲ့ရပါသည်ရွာမသုံးပိုင်ကျော်ဝေးသည့်မြို့ကျောင်းသို့ကျွန်တော်တို့ညီကိုအပြေးလွှာကြောင်းတက်ခဲ့ရသည်ထိုနေ့ကကံကောင်းထောက်မရွေသာကျွန်တော်တို့ကြောင်းခေါ်ချိန်ကိုအမိရောက်ခဲ့ကြပါသည်သို့တော့ထိုနေ့ကကျွန်တော်တို့အတွက်ကံဆိုးမိုးမောင်ကြခဲ့ပါသည်ဖြန်းဖြန်းဖြန်းချိန်တန်သုံးချက်အဆက်မပြတ်ထွက်ပေါ်လာပြီးနောက်စာသင်ခန်းတစ်ခုလုံးငြိမ်သက်သွားခဲ့ပါသည်အသေးဦးလိုက်ခိုက်ခိုက်တုံအောင်နာကျင်လာပြီးမဲ့အတံမထွက်ဝင်ခဲ့ဆိုင်ကြီးတင်ငယ်ငိုချလိုက်ခြင်းပင်မဲ့မငိုဝင်ခဲ့ကျွန်တော်တို့စာသင်ခန်းတွင်ကျင်းရိုက်တန်ကလွှမ်းမိုးသွားခြင်းနှင့်အတူမြမစာပြဆရာမသည်ပင်စာသင်ရင်းခိတ္တရန်နာခဲ့ရသည်တကယ်တော့စာတော်လကြီးရဲ့လို့ချီးမွမ်းခံရတဲ့ကျွန်တော်အခုတော့ကျင်းတန်ချင်းထက်အပြစ်တန်ခံချင်းခံရသည်ကျွန်တော်ရှက်စိတ်ဝမ်းနည်းစိတ်တို့ဖြင့်လွှမ်းခြုံခံစားနေရသောကျွန်တော်တို့ကြောင့်ဒီစီကံကောင်း၍ပညာရည်ထူးချွန်ထက်မြတ်သူများနှစ်စဉ်မွေးထုတ်နိုင်သဖြင့်ဂုံတရင်မွေးလျက်ရှိပါသည်နှစ်စဉ်လဲစာမေးပွဲအောင်ချက်ကောင်းလာသဖြင့်အများကချီးကျူးဂုဏ်ပြုခံရရသည့်ကြောင်းတစ်ကြောင်းဖြစ်ပါသည်ကျွန်တော်တို့ကျောင်းဆရာကြီးသည်မျက်နာကြီးငယ်မလိုက်တပည့်များကိုကောင်းစေထူးချွန်ထက်မြက်စေလိုသောဆန္ဒမေတ္တာစေတနာဖြင့်ကျောင်းကိုအဖက်ဖက်မှတိုးတက်အောင်ကြိုးပမ်းဆောင်ရွက်ပေးနေသူဖြစ်ပါသည်ဆရာမများစာသင်ပို့ချနေချိန်တွင်
အာယုံမဆိုင်ငိုင်မီနေသူကိုတွေ့လျင်ရုတ်တရက်ဝင်လာ၍ချိန်လုံးဖြင့်ဆုံးမအမည်အပြစ်ဒဏ်ခတ်စမြဲဖြစ်သည်ကိုကျောင်းသားအားလုံးသိကြပြီဖြစ်ပါသည်ယခုတော့ဆရာကြီးမဆိုင်သည့်အငိုက်ဇာလံကားခဲ့မိသောကျွန်တော်အတွက်ဆုလတ်ချိန်တန်ကိုဆက်ဆက်နှင့်ကျွန်တော်ခံခဲ့ရပါပြီဤသို့အပြစ်ဒဏ်ကြခံရသည့်အတွက်ဆရာမမျက်နှာမကောင်းကျွန်တော်အပေါင်းအသင်းများကလည်းအလားတူခံစားကြရမည်ထင်ပါသည်ဆရာမဆက်လက်စာသင်သည့်အခါကျွန်တော်အာယုံဆိုင်၍နားထောင်နေတော့လဲနာကျင်မှုဝေဒနာဝမ်းနေကြွယ်မှုခြေရာဖြင့်မျက်ရည်မဆဲနိုင်အောင်ဖြစ်ခဲ့ရသည်တကယ်တော့အမေကိုကူညီရင်မိသားစုစားဝတ်နေမှုကိုကျွန်တော်အာမန်နဲ့တန်တရွေ့အထောက်အကူပြုရင်ရသမျှအချိန်တွင်ကျွန်တော်ပညာကိုအစွမ်းကုန်ကြိုးစားခဲ့ပါသည်ထို့နည်းကကျွန်တော်အဖြစ်ပြန်အားလုံးကိုအမေအားပြောပြခြင်းလာပါသည်ကြောပြင်ကအရှိုးရများကိုအမေသာမြင်ခဲ့ပါလျင်မိတို့ခံစားရမည်နီကျွန်တော်အမှုမီအမေကိုမကူးဆက်စေလိုသဖြင့်အမေကိုမပြောဖြစ်ခဲ့မပြမိခဲ့နာကျင်သည့်ဝေဒနာကိုတလူလူတလက်လက်ခံစားရင်းအမေမသိအောင်ဟန်ဆောင်ရင်းထိုနေ့ညကတညလုံးကျွန်တော်အိပ်၍မရခဲ့ပါမိသားစုတာဝန်ကိုပင်ပန်းကြီးစွာတနေ့ကုန်လှုပ်ရှားရင်းညနေမှအိပ်ရာဝင်လာတော့အမေအိမ်မောကြချိန်တွင်ကျေးဇူးရှင်မွေးမိခင်အားအကြိမ်ကြိမ်ဥနေယိုချိုးရှစ်ခိုးဥခိုင်ရင်ခိုင်မာသောဆုံးဖြတ်ချက်တစ်ခုကျွန်တော်ချလိုက်မိပါသည်အမေဖြစ်စေချင်သောတားကောင်းတစ်ယောက်ဖြစ်အောင်အမေသားမဖြစ်မနေစူးစမ်းသွားပါမယ်အမေမျက်ရည်တက်တည်ပြုတိုင်တန်းနေချိန်တွင်ရွာဦးကျောင်းမှအုံမောင်းခောက်တန်းကြားလိုက်ရပါသည်၃ရက်တလပိုင်း1993ခုနှစ်တွင်ကွယ်လွန်ခဲ့သောကျေးဇူးရှင်မွေးမိခင်သို့အမတ်တရဖြင့်ဆရာနု